ဒီကားတော့ဟာဒီ7000ကနေလာပြီးတော့ဟိုရိုက်ကြမယ်ပေါ့နော်အဲ့ဒါကန်းလန်းလာတယ်ကန်းလန်းလာတော့ကျွန်တော်ဇက်လေးဖက်ကြည့်တယ်ပေါ့ဗျာဇက်လေးဖက်ကြည့်တော့ဟိုကောင်းပါလေဟိုကောင်းပါလေဆိုတာလေဟိုဖက်ကြည့်တဲ့ရင်ထဲရောက်တယ်ကျွန်တော်ရင်ထဲရောက်တယ်ပေါ့နော်ဟောဆိုဒီထဲမှာကျွန်တော်အဲ့လိုရွာပေါ့ဗျာရွာဆိုမြတ်အခုရွာမဟုတ်ဘူး1958 1960လောက်ကရွာကအဲ့လိုလူမိုက်အဲ့လိုမကောင်းတာလုပ်တယ်လူမိုက်စကားကြီးပြောတယ်အဲ့လိုမကောင်းမှုလူစိတ်လုပ်တယ်အဲ့လို character ပေါ့ဟုတ်ခက်ခဲတာတခုပါပဲဒီကဟိုအဖြစ်ရမှန်ဇာလန်းပေါ့နော်ဒီအဖြစ်ရမှန်ဇာလန်းကမှအာဆရာတော်အရှင်ဇန္နာတိကနေပြန်ပြီးတော့ဝတ္ထုအနေနဲ့ပြန်ပြီးဖန်တီးထားတာပေါ့နော်ဆိုတော့ဟိုဒီဟာကိုရဲရဲမပေါ်နေတော့တောင်းလို့ရှိတယ်ဘာလို့ဆိုတော့ကျွန်တော်ကြားတာပေါ့နော်ဒီဟာကိုဆရာတော်အရင်တုန်းကလည်းတရားဟောပွဲတွေမှာဟိုထက်ထည့်ပြီးတော့ဟောတယ်ဆိုတော့အောက်ကဒီနောက်တောင်တကာတကာမှာနေဆရာတော်ရဲ့တကာတကာမှာနေရတယ်ဟိုရှင်လည်းရှိပြီးသားဇာလန်းပေါ့နော်ဟောတဲ့ရင်းလေးကိုရောက်တယ်ပြောတယ်ဆိုတော့တရားကိုကျွန်တော်တို့အခုအယုံနဲ့အတန်နဲ့ပြန်ပြီးတော့ကျွန်တော်တင်ဆက်ရတဲ့ချိန်မှာနည်းနည်းတော့တောင်းဝန်ရှိရပါဘောနော်ကျွန်တော်တခုဆိုရင်တော့ဘောနော်ဟိုဖြစ်ရမယ့်ဇာလန်းဖြစ်တဲ့အတွက်ကျွန်တော်တရုပ်ဆောင်အောင်မယ်ကျွန်တော်ဆိုရင်ဒီဇာကားထဲမှာဟိုလူမော်ဆိုတဲ့ character နဲ့တရုပ်ဆောင်အောင်မယ်ဆိုတော့ဟိုဒီလူကိုကျွန်တော်တော့မမြင်ဘူးလိုက်ဘူးကျွန်တော်မေးကြည့်တယ်အဲဒီတက်ဆိုင်တဲ့သူတွေဘောနော်ဒီလူကဘယ်လိုလမ်းလျှောက်ဘယ်လိုလျှောက်တာလဲအဲ့သူအရက်မောင်ဘလို့ရှိတယ်သူဘလို့နေထိုင်တယ်သူဘလို့စကားပြောလဲအဲ့သူဘလို့လေလုပ်လဲအဲ့လိုမျိုးမျိုးကြီးတော့ဟိုဆရာတော်ကြီးလည်းတရားကြီးတွေ့ဘူးလိုက်တာမဟုတ်ဘူးဟိုဆက်ဖက်တဲ့ဟိုဒီဖြစ်ခဲ့တဲ့အဖြစ်အပျက်ကိုပြန်ပြောပြတာပြန်ပြောပြတဲ့လူပဲတည်ရဆိုအဲ့သူ့ကိုဒီဒီပြောဖို့ကြာသူတို့ခတ်သွားအဲ့ကျွန်တော်အဲ့ဒီမှာကျွန်တော် character ကျွန်တော်တက်မွေးရမှာကျွန်တော်ဘလို့မွေးရမှာမသိတော့ဆိုဟိုအဲ့ဒီမှာကျွန်တော်ဇန်ယုံကိုပြန်ဖတ်ရတာပါနော်ဇန်ယုံပြန်ဖတ်ပြီးတော့သူဘလို့စကားပြောတယ်အဲ့ဒါကျွန်တော်ဘယ်လိုဖြစ်နိုင်လဲပြီးတော့1958 60လောက်ကတချို့ပုံလေးတွေပေါ့ဗျာပုံလေးတွေအဲ့ဒီခေတုန်းကအခုအသက်80 80ဆိုအဲ့ဒီခေကိုမိလိုက်တယ်လေအဲ့တော့လူကြီးတို့ကျွန်တော်ပြန်မေးကြည့်တယ်ဘလိုကြားတယ်ဘလိုစားကြတယ်ဘလိုနေကြတယ်ဆိုအဲ့ဒါကိုကျွန်တော်ကသူ့ကိုမျက်လုံးနဲ့မြင်ပြီးတော့သူ့ character ကိုပြန်ပြီးတော့ကျွန်တော်ဖန်တီးထားတာပေါ့လေခလုံးကျန်ကတော့ရိုက်ရင် driver ကပြန်မှန်းမယ်ပြောတယ်အဲ့ဒါပြောလင်းပါတယ်ကျွန်တော်ဟုတ်ပါဦးဗျာဒီလိုပါဒီလိုပါဆိုတော့လေဟိုအခုကျွန်တော်တေးဥစားအောင်မယ့် character ပေါ့နော်အဲ့ဒီပုံမှာပဲကျွန်တော်တိဆိုင်ရှိရှိနဲ့အဲ့လိုလူမော်ဆိုလဲလူမော်ပေါ့ဗျာအဲ့ဒါလေးပဲကျွန်တော်ဖြစ်အောင်ကြိုးစားမယ်နောက်ပြီးတော့ဇကားပုံမှာကျွန်တော်ဟိုကျွန်တော်ပဲတတ်နိုင်သလောက်ပေါ့နော်ကျွန်တော်အရင်တော့ကလည်းဒီစိတ်နဲ့ပဲလုပ်ခဲ့တာတတ်နိုင်သလောက်ကျွန်တော်ဟိုပံ့ပိုးပေးမယ်ကျွန်တော်ကိုယ်ယူပေးမယ်ဟိုဟိုကျွန်တော်ဒီကောင်မှဆိုလို့ရှိရင်ကျွန်တော်အဲ့လိုလူကြီးလိုက်ဇရွေးထွေးခြင်းလောက်ကျွန်တော်မောင်းအောင်လုပ်အောင်လုပ်အောင်ကျွန်တော်အဲ့လိုမောင်းမှလည်းနောက်ကဒီလိုဖြစ်ပေါ်လာတာဆိုတော့အဲ့လိုမျိုးလေးပေါ့နော်အဓိကတော့ကျွန်တော်အဲ့လိုမျောလင်းချက်ကြီးမရှိပါဘူးအဓိကဒီဇက်ကောင်ပေါ်မှာပဲကျွန်တော်ဟိုတူအောင်လုပ်မယ်တရားပါပဲဟုတ်ဟိုပါဗျဘာလဲကျွန်တော်ဒီဟာကိုဟိုပါပေါ့နော်ဟိုကျွန်တော် character နေရာကိုကျွန်တော်မဖက်ခင်လေးရနေဒီပေါ်မှာကျွန်တော်ဟိုစိတ်ထဲမှာအဲ့လိုရောက်တယ်ပြီးတော့ဟိုအမှတ်ရစရာကတော့ဒီကောင်ရိုင်းရိုင်းနေအဲ့လိုရိုင်းရိုင်းလို့ဆိုတာအများကြီးရိုင်းတာလည်းမဟုတ်ဘူးကျွန်တော်ထားရတော့ဗျာဟိုဇလန်းတစ်ခုအနေနဲ့ကျွန်တော်စာပေသက်တယောက်အနေနဲ့ပထမဇက်ကိုဖတ်တယ်ပေါ့နော်ဖတ်တဲ့ချိန်မှာကျွန်တော်နေရာတရုပ်ဆောင်မနေရာကိုအကောင်အောင်အဲ့ဒီကောင်ကျွန်တော်မုန်းတယ်အသေးမုန်းတယ်အဲ့လူအဲ့ကျွန်တော်နေရာတရုပ်ဆောင်အောင်မဲ့လူနေရာနဲ့ကျွန်တော်ပြန်ဖတ်ကြည့်တယ်သူအဲ့လိုရိုင်းအဲ့လိုတကယ်ရိုင်းဖို့အတွက်ကိုလည်းသူ့အတွက်ဖန်တီးလာတာကွာဆိုတော့သူ့နေရာကြည့်နေမှန်တယ်အသူဒီလိုလူတွေလောက်တာမှန်တယ်ဟိုပေသက်တယောက်အနေနဲ့ကြည့်မယ်ဆိုတော့ဒီကောင်ရိုင်းလာရည်လားကွာဒါပေမဲ့သူ့နေရာဝင်ပြီးခံစားကြည့်လို့ရှိရင်ဒီသူကရိုင်းသိမ်းလို့ရိုင်းတာကွာဒီလိုဖြစ်လုံးသိန်းလောက်တာဗျာဆိုတော့အဲ့လိုမျိုးပေါ့နော်ဟိုခံစားရတာတော့အဲ့လိုဗျာရင်းနဲ့အဲ့လိုဟိုအဲ့လိုဆိုးရယ်ကဆိုးရယ်ဆိုတာလေကျွန်တော်လူကြီးကငိုနေတာလို့ရှိရင်လေမင်းသားကိုအလုံးရောက်လာတယ်အဲ့ဒီနေတာဗျာအဲ့ဒီနေတာလေးပေါ့နော်